ပါကစ္စတန်တာရီအီအန်ဆက်ပါတီရဲ့မာခန်ဒီတာဖြစ်တဲ့မြို့တော်အစ္စလမ်မာဘတ်မှာစနေနေ့ညတော့ကပါတီကောင်းဆောင်အင်မရန်ခန်ကရုပ်ောက်ပွဲမဲဆွဲမိခွန်းပြောခဲ့ပါတယ်ရုပ်ောက်ပွဲမှာနိုင်ရမယ်လို့တစ်ပြေးနေတဲ့မစ္စတာခန်ဟာညီပြောင်းအောင်နဝက်ချာရီရဲ့ပါကစ္စတန်မွတ်စလင်အဖွဲ့ချုပ်ပါတီနဲ့အကြိတ်နယ်ချင်ပြန်ရဖို့ချင်နေပါတယ်ကရပ်ရှင်ကတ်တဲ့ဝဒရေဝါကျူကေဟမာရီဥယောပမှာလိုမျိုးလက်ဆောင်မှုကိုစိုးရင်ကြောက်ရွံ့တဲ့ဝင်ကြီးတွေပါတဲ့အစိုးရမျိုးပါကစ္စတန်မှာဖွဲ့မယ်လို့မစ္စတာခန်ကသူ့ကိုထောက်ခံတဲ့လူကြီးကိုပြောခဲ့ပါတယ်။ယဟာဘီအစီကမ္မတ်ဥရောပမှာဖြစ်ခဲ့တယ်လို့ပဲဝင်ကြီးချုပ်တွေဝင်ကြီးတွေကိုဖမ်းဆီးနိုင်တဲ့တာဝန်ခံမှုဘျူရိုဆိုတာကိုဖွဲ့စည်းပြီးလက်စားရမှာကိုစိုးရင်ကြောက်လန့်တဲ့သူတွေပါတဲ့အစိုးရမျိုးပါကစ္စတန်မှာကျွန်တော်တို့ဖွဲ့စည်းချင်ပါတယ်ကျင်းထဲမှာပဲပါကစ္စတန်မှာပြည်ပင်ခံထားရတဲ့ဂျမက်ဒါဝါစုစုကြောက်ဖွဲ့ရဲ့ခေါင်းဆောင်ဟာမစ်ဆာရီကလည်းအစ္စလာမ်မဘက်မှာသူ့ကိုထောက်ခံတဲ့လူအကြီးကိုမိန့်ခွန်းပြောခဲ့ပါသေးတယ်။အမေရိကန်ပြည်တော်စုနဲ့ကုလသမဂ္ဂကကျန်းဖက်သမားအဖြစ်သတ်မှတ်ခံထားရတဲ့မစ္စတာဆာရီကသူ့ပါတီကိုရွေးကောက်ပွဲကော်မတီကမှတ်ပုံတင်ခွင့်ညှင်းပယ်ခဲ့ပြီးနောက်မှာတော့နာမည်သင့်တဲ့ပါတီတောင်ပြီးရွေးကောက်ပွဲကိုဝင်ပြိုင်မှုမဲဆွယ်မှုတွေလုပ်နေပါတယ်။ဘုရားသခင်ရဲ့ဘုန်းကျက်တွေတို့အောက်ကမြေကိုတော်အပေါင်းလို့တော်တို့ဟာနိုင်ငံတွေကပြဿနာတွေအတွက်ပြင်းပြင်းကျက်တွေရှိပါတယ်။ပါကစ္စတန်မှာလူငယ်တွေအများကြီးရှိပြီးခံစားမှုနဲ့ကင်းပါတယ်။တရားကိုသုံးပြီးကောင်းမွန်တဲ့အခြေအနေပေါ်လာအောင်လုပ်နိုင်ပါတယ်။တော်ချင်းမွန်ပိုင်းဘုတ်ခွဲမှုနဲ့ပတ်သက်နေတဲ့စစ်ကြောဖွဲ့ကိုတတော်သူဖြစ်ဆွဲခံထားရတဲ့မစ္စတာဆာရီကိုဒေါ်လာ၁၀သန်းပေးမယ်လို့အမေရိကန်စိုးရကလူချီကြောင့်ညင်ညာချက်ထုတ်ကန်ထားသူလည်းဖြစ်ပါတယ်။ပါကစ္စတန်အထွေထွေရွေးကောက်ပွဲတွေကိုဇူလိုင်25ရက်နေ့မှာကျင်းပမှာဖြစ်ပြီးအစိုးရကျန်းဖက်သမားတွေကနာမည်အမျိုးမျိုးအောက်ကအဖွဲ့တွေကနေရွေးကောက်ပွဲကိုဝင်ရောက်ချင်ပြန်ဖို့ကြိုးပမ်းနေကြပါတယ်။